ញញែងទទ្វាត់នីញាញា be the focus always vivo v20 មិគ <laughs> លាវ៉ាရှင်សាម៉េធីវីក៏នេះកបាតឡោមកភេទបွားနေទេណោះសំយាអាកា ዛ ទិដានរីក៏ទិញសက်ពេលប៉មិនចំកចំមកបាព្រឹទ្ធមទិដានកឧកងខ្វេះសេមមកខានយូការ៉ែ마라도ណាយេទិដានបាអរជិនទីណាកណ្ដលិវបូលុងតម ਹਾ ងជីឌីហ្គោ마라도ណាហាឧកងខ្វេះសេមមកតគខានយូការប៉ារអសោប៉ាន់ក마라도ណាសេយងតេយារហា ကမ္ဘာ့ကျမ်းမာရေးပြဿနာတစ်ခုကြောင်းစစ်စစ်မှုတွေခံရဖို့တာဖြစ်တယ်ဆိုပြီးသတင်းတွေထွက်ပေါ်ခဲ့တာပါ။ထို့ပြင်နိုဝင်ဘာ3ရက်မှာတော့မာရာໂດနာဟာအုံနာမှာသွေးခဲနေမှုတစ်ခုကြောင်းခွဲစိတ်မှုခံယူခဲ့ရတယ်လို့သူ့ရဲ့ဆရာဝန်ကအတည်ပြုခဲ့ပါတယ်ခွဲစိတ်မှုကအပြေအဝအောင်မြင်တဲ့အချိန်မာရာໂດနာရဲ့အုံနာတွေကသွေးခဲကိုအမာရွတ်မရှိဖယ်ထုတ်နိုင်ခဲ့တဲ့အချိန်ဒေါက်တာလီယိုပိုတိုလူကေကပြောပါတယ်မာရာໂດနာဟာ ယူနိုအေရီစ်မီရိုမာရှိတဲ့အထူးကုပုတ်ကလေးကဆေးုံတစ်ခုမှတက်ရောက်နေပါတယ်။အခြေအနေအားလုံးကိုနိုင်နိုင်နင်းနင်းကင်တွယ်နိုင်ခဲ့တဲ့အကြောင်းမာရဒိုနာရဲ့အုံနောက်ထဲမှာပမာဏနည်းနည်းသွေးခဲနေတာကိုခွဲစိတ်ဖယ်ရှားခဲ့တဲ့အကြောင်းမာရဒိုနာရဲ့အချမ်းမကြီးအခြေအနေကိုနှိစင်စောင့်ကြည့်နေမှာဖြစ်တဲ့အကြောင်းဒေါက်တာလုဂေးကပြောပါတယ်။မာရဒိုနာပြီးခဲ့တဲ့သတင်းပတ်ကောင်ကအသက်60ပြည့်ခဲ့တာပါ။အာဂျင်တီးနဘောလုံးသမိုင်းမှာအကောင်းဆုံးဘောလုံးသမားဖြစ်သတ်မှတ်ခံထားရတဲ့ကျယ်ပွင့်ဟောင်းကြီးဟာ အရင်ကလေကျမ်းမာကြီးပြည်သနာတွေဖိစီးမှုနဲ့ရင်ဆိုင်ခဲ့ရပုံပါတယ်။သူကနှလုံးပေါက်ပြဲမှုနှစ်ခုကြုံခဲ့ဘူးတယ်လို့အသေး యోగ ကတခုလေရှိနေတယ်လို့သိရပါပါရှင်။ Real အတွက် twin goal တရားပြေးမြောက်သွားတဲ့အတင်းကောင်ဆောင် Ramos ရဲ့တင်းကိုဆက်ပြီးတင်းဆက်ပေးပါမယ်။နောက်ကလူတဦးသာဖြစ်ပေမဲ့လေ Real Madrid အတင်းကောင်ဆောင် Sergio Ramos ဟာအသင်းအတွက် twin goal တရားပြေးမြောက်ခဲ့ပြီးဖြစ်ပါရယ်။ Inter Milan ကို3-2နဲ့အနိုင်ရတဲ့ Champions League ပွဲစဉ်မှာ ramos ကခေါင်းတိုက်ပြီးတော့တကူသွင်းယူခဲ့ပါတယ်ဒါဟာ real atlet တော့အခုရသည့်ဥရောပချန်ပီယံလိဂ်မှာပထမဆုံးနိုင်ပွဲအနည်းနဲ့လည်းမှတ်တမ်းဝင်လာပါဗျာအခုကောဟာ real atlet ramos သွင်းယူမှုသမျှရကနန်းပြင်းမြောက်တဲ့သွင်းဂိုးဖြစ်လာပါဗျာ ramos ရဲ့သွင်းဂိုးတရာမှာ55ဂိုးကခေါင်းတိုက်သွင်းခဲ့တာဖြစ်ပြီးတော့ penalty က21ဂိုးပြစ်ဒဏ်ဘောကန်ချက်က2ဂိုးဂစားကွက်မှာပအဝင်ချိန်ဆက်လှုပ်ရှားရင်း6နောက်နဲ့ကန်သွင်းခဲ့တာက22ဂိုးဖြစ်ပါဗျာ နောက်ခါလူတရာတွင်ရီယတ်အတွက်ဂိုးတရာအထိ twin ထားနိုင်တာဟာတိတ်တော့မဆိုးလာဘူးလို့အသက်34နှစ်အရွယ်ကစားသမားကပြောပါတယ်အသင်းအောင်မြင်မှုနဲ့ရှင်လိုက်ရင်တဥချင်းစံချိန်မှတ်တမ်းတွေဟာဒုတိယနေရာမှသာရှိနေတဲ့အကြောင်းဒါပေမဲ့အသင်းကိုတစ်ဖက်တစ်လမ်းကကူညီရင်းတဥချင်းမှတ်တမ်းကောင်းတွေပိုင်ဆိုင်လာတာကလည်းရှင်းနေဖို့ကောင်းတဲ့အကြောင်းရာမို့စ်ကပြောကြားသွားပါတယ်ရာမို့စ်ဟာရီယယ်ကစားသမားဘဝတွင်ဂိုးတရာပြည့်မြောက်ဖို့အတွက်659ပွဲကစားခဲ့ရပါတယ် အဲ့ဒီတော့တွင်သူဟာအသင်းရဲ့အတူစုဖလာ22လုံးရှိတဲ့ဆစ်ကိုရယူနိုင်ခဲ့ပါရှင့်။နောက်ဆုံးဆက်ပြပေးမယ့်သတင်းကလီဗာပူးအတွက်ဂျရက်ရဲ့ဥရောပတွင်ကိုစံချိန်ကိုဆာလာလိုက်မီလာတဲ့သတင်းပါ။ဥရောပချန်ပီယံလိပြိုင်ပွဲတွေမှာလီဗာပူးအတွက်ဂိုးအများဆုံးသွင်းယူခဲ့တဲ့စတိဗန်ဂျရက်ရဲ့စံချိန်ကိုမိုဟာမက်ဆာလာကလိုက်မီလာပြီးဖြစ်ပါတယ်။အသလန်တာအသင်းကငါကူဂူမရှိနေအနာရတဲ့ပွဲစဉ်မှာအီဂျစ်လက်ရွေးစင်ဆာလာကလီဗာပူးအတွက်တကူသွင်းယူခဲ့ပါဗျ။ တအားလီဗာပူးအသင်းအတွက်ချန်ပီယံလိပြန်ပွဲမှာသူတွင်းယူတဲ့20လုံးမြောက်ဂိုးလေးဖြစ်လာပါတယ်။တနည်းအားဖြင့်လီဗာပူးရဲ့ကနဝဲအတင်ကောင်းစားဟောင်းဂျရက်ရရှိပူးသမျှချန်ပီယံလိအတွင်းကိုအများဆုံးစံချိန်ကိုလိုက်မီသွားတဲ့သဘောပါပဲ။ဂျရက်ဟာသူ့ရဲ့ကစားသမားဘဝတစ်လျှောက်လုံးဒီပါလီဗာပူးအသင်းမှာပေးဆက်မြုံနံခဲ့တဲ့သူပါ။ဆလာကတော့လီဗာပူးမှာစရုပ်ထမြဘောလုံးရသည်ကိုဖျက်တမ်းနေရတာပါ။ ဆလာဟာ2019ခုနှစ်မှာအီတလီစီးရီအေကလပ်ရိုမာကနေပြောင်းရွှေ့လာပြီးခရဲကလီဗာပူးရဲ့အထက်ကဂိုးသွင်းဆက်အဖြစ်နဲ့ရတ်တည်လာခဲ့ပါဗျ။အက်တလန်တာကိုအဝေးကွင်းမှာဂိုးပြတ်အနိုင်ရခဲ့တဲ့နောက်လီဗာပူးဟာချန်ပီယံလိဂ်မှာအုပ်စုကနေလွတ်မြောက်ဖို့တေချာတလောက်ဖြစ်သွားပါပြီ။ဒီပွဲမှာဆလာကဂျရော့ရဲ့ဆန်ဂျေကိုအမီလိုက်နိုင်ခဲ့သလိုတိုက်စင်မှုဒီအေကိုဂျူတာကလည်းတအူရေ၃ဂိုးသွင်းပြီးတော့ဟက်ထရစ်ရခဲ့ပါဗျ။ ပေါ်တူဂီလက်ရွေးစင်ဂျိုတာကအခုညရတီမှာလီဗာပူးအသင်းကိုရရှိလာတဲ့သူပါလီဗာပူးဟာနိုင်ငံတကာပွဲစဉ်တွေကစားမဲ့အနိုင်ရချော်လွန်သွားပြီးချန်ပီယံလိပွဲစဉ်ဖြစ်အက်တလန်တာအသင်းကိုအိန်ကွိုင်းအန်ဖီမှာအဲ့ခံရှင်ပြိုင်သွားရမှာလည်းဖြစ်ပါရဲ့ရှင်နောက်ဆုံးရအားကစားသတင်းတွေကိုရှုစားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နီနီဝေဝေ Ning ning tuat tuat. Be the focus always. Vivo. V20.